ချိန်ခင်နေစားပါတော့မိဘပြည်သူမျိုးကိုမောင်နှမများအားလုံးပဲမင်္ဂလာပါခင်ဗျာမိဘပြည်သူများခင်ဗျာခုကျွန်တော်တို့ရောက်ရှိနေတဲ့နေရာတော့ကရင်ပြည်နယ်ဖမ်းအမျိုးကိုရောက်ရှိနေရပါဖြစ်ပါတယ်မိဘပြည်သူများအတွက်တင်ဆက်ပေးမယ့်အစီအစဉ်ကတော့ရွှေသံလွင်မီဒီယာနဲ့ Netty Line Video ထုတ်လို့ရတော့မှပူပေါင်းတင်ဆက်မယ်။အကြာရာတိုင်းထက် Sky နဲ့ရုံးမြင်သက်ကြားဆက်လန်တွင်ရှိုက်ကွင်းပေါ်မှာမြေခွင်းများကိုရှိုက်ကူးတင်ဆက်ပေးတော့မှာဖြစ်ပါရခင်ဗျာ။မိဘပြည်သူများခင်ဗျာအကြာရာတိုင်းထက်ဆက်လန်တွေကိုအခုချိန်မှာဆိုရင်တော့ကရင်ပြည်နယ်ဖမ်းအမျိုးမှာရှိုက်ကူးနေရပါဖြစ်ပါတယ်။ဆက်လန်တွေကတော့အပိုင်းတက်မှအပိုင်း၄၀အထိဖြစ်ပါတယ်။ဇလန်းတွေမှာပါဝင်မဲ့တရုတ်ဆောင်တွေကတော့မင်ထန်၊မေကပြား၊သာထန်၊မေရှင်အောင်၊စိုက်တီဟာ၊တက်တီ၊ထူကြနေတရုတ်ဆောင်များစွာပါဝင်သွားမှာပဲဖြစ်ပါတယ်။ဇာကာကတော့ဒရိုက်တာနေပိုင်ကရှိုက်ကူးတင်ဆက်တော်မှာဖြစ်ပါတယ်ခင်ဗျာ။ရှင်လူမင်းကိုချက်တာပြုတ်ကြတယ်မလုပ်ပါနဲ့တော့ငါပြောထားတယ်ကွာ။ငါဇာကာကိုနားမထောင်ဘူး။ငါထုံးမိမကိုမင်းကိုလာကူလို့ဖို့ပြောထားတယ်လေ။နားမကူလား။ဟောလာကူညီပါတယ်။သူတို့ချက်ကြွေးတာကိုကျွန်မမစားချင်လို့အရခက်တာပေါ့ကွာမင်းသားတခုဖြစ်သွားလို့ရှိရင်ငါယင်ကျိုးမှာကွာဟာလိုက်တယ်ကွာငါမိမအသားနဲ့ရွှေနဲ့ကိုဟတ်နေတော့ပဲဟုတ်လားဒီလက်ကောင်လေးဝေ့ကြည့်တာညဒီဝေ့ကြည့်ဝေ့ချင်းမင်းကဝေ့ကြည့်လို့ပြောနေတယ်ကွာဝေ့ကြည့်သမားမင်းကအသားဖြူတော့ရွှေနဲ့အရန်လိုက်တာပဲကွာပေါ်ပြီးတော့ကြက်တည်ရှိသွားသေးတယ်ဟာကြက်တည်ရှိသွားတာမဟုတ်ကြက်တည်ရုပ်သွားတာဟုတ်မင်းဘယ်လိုပြောလိုက်တာဟမ်ဘယ်လိုပြောလိုက်တာဒီကုံမင်းငါနဲ့ရတဲ့ကုံမင်းမဟုတ်ဘူးကွာသူ့လင်ငယ်နဲ့ရတာငါစောက်ကြည့်လိုက်ကြမလို့ဘာမှမလုပ်ဆရာကြီးကကောင်းရင်များပဲညာဟဲ့မင်းပြတ်ပိတ်တာပြတ်တက်လိုက်သေသွားမယ်သွားလိုက်ရောထွက်သွားမိမပြည်သူများခင်ဗျာအရာရာတိုင်းထက်ဆက်ကားနဲ့ပတ်သက်ပြီးပါဝင်ချတဲ့တရုတ်ဆောင်များကိုလည်းအခုလိုပြောမေးမြန်းပြခဲ့ပါတယ် SkyNetupdate channel ကိုကြည့်နေတယ်မြို့ပြည်သူပြည်သက်များအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပြည့်စုံပါစေလို့ကျွန်တော်နှုတ်ခွန်းဆက်ပါတယ်ကျွန်တော်ဒီဇက်ကမှာပူရဲကောင်ဆိုတဲ့ဇက်ကောင်ပေါ့နော်အဲဒီဇက်ကောင်မှာကျွန်တော်ပါဝင်ကျူဆောင်ပါဆက်လန်းတွဲကအပိုင်း40လောက်ရှိတယ်အဲဒီမှာကျွန်တော်ကမကန်း60လောက်ပါမယ်ထင်တယ်ဆိုတော့ဟိုကိုပါတဲ့ချိန်ကြမှာအခုဆိုလို့ချင်းဒီကျွန်တော်ဖတ်အမ်းမှာကျော်ရိုက်ကွေးမနေ့ရဆရောက်တယ်မနေ့ရဆရိုက်တယ်တောက်လျှောက်ပေါ့နော်ရှေ့မှာလည်းသူတို့အခန်းတရာကျော်လောက်ပြီးနေပြီလို့လည်းပြောတယ်ဆိုတော့အခုကတော့တောက်လျှောက်ကျွန်တော်အခန်းတွေတောက်လျှောက်ရိုက်သွားမှာပေါ့နော်ကျွန်တော်လိုအပ်တာတွေအကုန်လုံးပြင်ဆင်လာခဲ့ရတယ်ဒီမှာကျွန်တော်အငယ်ဒူကြီးစိုက်မရောက်ခင်မှာကျွန်တော်ဒီလိုမျိုးဟိုတမယပေါ့နော်ဒီကားထဲမှာလည်းပေါ့လောဘရှိတဲ့လူတယောက်ပေါ့အငယ်ဘဝမှာတမယတွေပဲတိုက်တယ်အတချီတယ်ပေါ့အဲဒီဇက်ကောင်အနေနဲ့ကျွန်တော်ပါဝင်တိုးဆောင်ပေါ့ဒီဇလန်းတွဲရတော့ကောင်းပါတယ်ဘာလို့ဇလန်းတွဲတွေကအခုအများကြီးလဲခက်စားလာပြီပေါ့နော်ကျွန်တော်တို့ဒီကိုရီးယားဆိုလို့ရှိရင်ကိုရီးယားဇလန်းတွဲဆိုလို့ရှိရင်လည်းပြည်သက်တွေအကုန်လုံးကကျေးဇူးအားပေးကြတယ်နောက် Skynet ကနေလွှင့်နေတဲ့ဒီဇလန်းတွဲဆိုလို့ရှိရင်လည်းအကုန်လုံးကျေးဇူးအားပေးနေကြတယ်အဓိကတော့ဇလန်းကောင်းမှုလူတာပေါ့လေဇလန်းတွဲအခုဒီဇက်ကားကြတော့ကျွန်တော်တို့ action ရော drama ရောအကုန်လုံး revenge ကအကုန်လုံးပါတာပေါ့ဒါကရသဆုံးဖြစ်တဲ့ဇလန်းလေး။နောက် trader နေပန်းလည်းစွမ်းကိုရေကူရာအစသူတို့မြင်တဲ့အတိုင်းပဲလေ။သူတကတ်တကတ်ကိုသိကြအသေးစိတ်ရေကူရာဆိုတော့ဒီချီရတဲ့ပြိတက်တွေသဘောကျမှာပါ။ကြီးစုအားပေးပါလို့လည်းမပြောချင်ပါဘူး။ကြည့်ရှုနေတဲ့မိသားစုတွေအားလုံးတာယာချမ်းမြေ့ပါစေလို့အမကဆုတောင်းပေးပါတယ်။အဲအမကတော့ဒီကားလေးမှာတော့ဟိုပါပေါ့နော်ကိုရဲ့အမျိုးသမီးတယောက်ပေါ့နော်။နောက်ပြီးတော့အမရဲ့ငယ်ရေးစားဖြစ်တဲ့သူကတော့
ว่าบอกอุศรอุบบอกอุลโลเซโรกุยเน่ที่ตบงสกามาบอกเนาะทุกข์ขามีลานีเนี่ยบอกลูกอันนี้บอกเนาะสักการะมาเราคนยาดาส่งเนี่ยป่าจ้าเราปูหรือเกาหน้าบอกเนาะฮัตตาลีเล่บามีโอดรามาลีเล่บามีอะไรมิวส์ส่งสโรเลดีคนนี้ตามมีอยู่ปูเย่สิกุมิวส์ส่งเลยว่าบอกใครเล่าไหนนะบอกเนาะ เราดีจีเรียบรีแต่เนี่ยเลยตัวเลยยาดาส่งเนี่ยกองลงจีอาบ่เนาะดีจากอะไรเราเลยหูบริโภคเมื่อสโรกองลงเนี่ยไอไทยเลยกองลงย้ายไปนะเพราะไทยได้เลยคนนี้ไปเลยพี่เดชตุรุตีชาซิสเนี่ยจะจ่ายเลยเนี่ยเจ็ดเดียสัตว์แต่ยังลีเลวเลยตัวใหญ่ท้ายตัวจอมริกาเลียเอาเนี่ยไม่รู้มาทำอะไรกองลงอะไรจากนี้แต่ไม่รู้ทำใช่ไหมเส้นทางจีเลยจะมากูช่วยอยู่ท่าลุยแต่กูสิ่งมายาอะไรช่วยเลยเตยลูกอ่ะเตยดอกกุหลาบพี่เดชลูกอ่ะ
ကျွန်တော်ဥပဒေရှင်းနေမကောင်းလို့ဆက်ပါအချင်းနေမကောင်းလို့ဆက်ပြကွာပေါ့ဖေဒါကြီးအရောမင်္ဂလာပေါင်းလေးပြည့်စုံကြပါစေအဲကျွန်တော်ကအခုအထူးရဲ့အချမ်းမင်းနေရတဲ့ဖွဲ့ဝင်ပေါ့ရတဲ့ဖွဲ့ဝင်တစ်ချုံဆိုတဲ့နေရာနေကျွန်တော်ပါဝင်တည်ဆောင်ထားပါတယ်ခက်ခဲရတော့ရှိတယ်ဗျခက်ခဲဆိုတော့ပြန်မနာပါတော့တော့ဒါတနေရာနဲ့တနေရာတော်တော်လေးလှမ်းနေအဲပြီးတော့တွားရိုက်တဲ့နေရာမှာရာသ
ဟိုအတွင်ယူပြီးတော့မှကျွန်တော်ကလူစိုးပုံစံနဲ့ဒီဦးရဲအောင်ရဲ့တပည့်ကိုကျွန်တော်ကိုရဲအောင်ရဲ့တပည့်ကိုသွားပြီးချင်းကတ်တဲ့နေရာမှာကျွန်တော်အကျဉ်းသားလုပ်ရတယ်အဲ့ဒီခန်းဆိုကျွန်တော်ဖနက်မစည်းပဲနဲ့ဟိုကြောက်တွေချားထဲမှာရိုက်တယ်ရိုက်တော့ကျွန်တော်တို့တခုလုံးဒီကြောက်တွေရှာတယ်အဲ့လိုမျိုးပေါ့ဒီပြီးတော့အဲ့ဒီမှာ fighting ရိုက်ရတယ် fighting ရိုက်တော့အောက်ကမြေကကြောက်မြေလုံးဝမြေကြီးမရှိတဲ့မြေသားအဲ့မှာရိုက်ကြတော့ဟိုကျွန်တော်ရောဒီလူချမ်းကိုလူချောတို့ဆောင်နေရောတော်တော်လေးနဲ့ပြင်ပန်းတယ်အဲ့ထိတာခိုက်တာလေးတွေလည်းရှိပါတယ်ဟုတ်ကျွန်တော်တို့ဒီကားလေးကိုတော်တော်ခြေနှက်ပါတယ်ဟိုကျွန်တော်တယောက်ရဲ့အမြင်ပေါ့နော်ကျွန်တော်တော်တော်အားရခြေနှက်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီကားလေးကဟို action ပါတယ်ဗျာဒါပေမဲ့ action ဦးစားပေးလည်းမဟုတ်ပြန်ဘူးအဲ drama ပါတယ် romance ပါတယ်အပျော်လေးပါတယ်ဟာတာလေးပါတယ်အကုန်ပေါ့အစုံရောထားတယ်အဓိကလူတွေရဲ့စိတ်ရိုက်တဘာဝကိုပေါ်လင်းအောင်ပြတယ်အဲအဲ့အတွက်ကိုကျွန်တော်တော်တော်လေးအားရခြေနှက်ပါတယ်တိုးဆောင်ရတဲ့အပိုင်းမှာလည်းအာစီဇန်အားတော့ကျွန်တော်တို့ဒီရိုက်ပွဲရိုက်တဲ့ဒီစံဝင်ခန်းနဲ့ live ဖက်အောင်ပေါ့နော်တရုပ်တဘာဝအကြုံဖြစ်အောင်ကျွန်တော်စူးစမ်းပြီးတော့စီစဉ်ပေးပါတယ်စီစဉ်ထားပါတယ်စီစဉ်တဲ့နေရာမှာလည်းဟိုကိုနေပိုင်တို့နဲ့ကျွန်တော်တို့တိုင်ပင်ပြီးတော့ပေါ့အဓိကအဖေတို့အမေတို့ကအဓိကဒီမှာသူတို့ UCB စီစဉ်ပေးတယ်ပေါ့အဲ့မမရိုက်ကြတဲ့အချိန်မှာတဘာဝအကြောင်းမှတပုံစခန်းလိုဟာမျိုးရိုက်တယ်ဆိုလဲတကယ်ကိုဒီဟိုဓမြစခန်းရိုက်တယ်ဆိုရင်ဓမြစခန်းနဲ့တူအောင်ဒီကြောက်ကူလိုဟာမျိုးတွေခက်ခဲသွားပြီးတော့ကျွန်တော်တို့ဟို location ရှာတယ်ပေါ့နောက်တုံးတဲ့လက်နက်ကအစာဟိုတနက်ဆိုလို့ရှင်လဲဒီလိုအစစ်မျိုးတွေကျွန်တော်တို့တုံးပြီးတော့ရိုက်တယ်အနောက်ဟိုတန်းလာဆုံးပေါ့ဟိုကြီးစစ်ကြီးမှန်လိုဟာမျိုးလိုအပ်ရင်လဲတုံးလို့ရအောင်အဲ့လိုမျိုးအဓိကဒီကျွန်တော်တို့အကျံဖက်နေနေတက်ဖွဲ့တယ်ဒီအချမ်းမဲ့နေနေတက်ဖွဲ့ဟာဟိုတကယ်ကိုတရုတ်တဘာဝကြာနာစွာနဲ့ရှမ်းနိုင်တဲ့ image ပုံစံမျိုးအဲ့လိုမျိုးလေးဖြစ်အောင်နိုင်ငံတကာပုံစံမျိုးလေးဖြစ်အောင်ကျွန်တော်တို့ဟိုအတန်းနိုင်ဆုံးစူးစမ်းပြီးရိုက်ကူးနေပါတယ်ကျွန်တော်အကောင်းဆုံးအရင်ပြောခဲ့သလိုပဲအကောင်းဆုံးကျွန်တော်စူးစမ်းပြီးတရုတ်ဆောင်နေပါတယ်အတန်းနိုင်ဆုံးပြိတ္တကြီးစုတဲ့အချိန်မှာခြေနဲ့နှစ်သိမ့်မှုရဖို့အတွက်ကိုကျွန်တော်ပင်ပန်းခံပြီးတော့ဟိုစူးစမ်းတရုတ်ဆောင်နေပါတယ်ပြိတ္တကစောင့်ကြည့်ပြီးတော့ကျွန်တော်အားပေးကြပါအောင်လို့ဒါပြောချင်ပါတယ်စကားကိုရိုက်ကူးပြပုံကိုပြောရမယ်ဆိုရင် Skynet ကနေပြီးတော့မှဒါ Andiro Company နဲ့ပူးပေါင်းပြီးတော့ဒါလေးမင်းထက်က
kau sampai sekarang jai pun senarai kama. Andi ro, ni naya di KMB ni apa mah? Andi ro leo, oh kunci panu naik ni, apa esir de, mesir de, suami de, KMB ni apa mah le? Oh aku pun naik ni luar, panu naik ni luar, sih de tu. KMB ni apa ni patut de, senarai leo we, jai pun senarai kama. Perita kali, kali ya di ye ya si ye dapat we. Ini nih kalai dah nih tiup saunau le perita kah yang abe jah tu. Di kalai dah nih we selang dekhu ko pandi biro tiup saun me pandi biro ma di selang dekhu ini nih perita ko perita yang nalong tau saya saun me. Sayuan sabu ya, piang tabawa jam eh, minggu ini tabawa jam eh, sejak di ne, andi rule, saya dah lile mimi ne, saya buat dua jiwa biru mah, di sekaliu, di game di ne bermah, saya kume lu, yuice jala, piapale, lokasi ni yuice yama le, andi rule, sa sa ya ya bo, di sekaliu saya kure kama, andi rule ya, tabawa jamu. Uzah baby rumah, tapi awak jauh tu aku, bimbang kanari, akhir-akhiri, mianyo, andi rode, dah, jombe yang sanya baby rumah, oh, tapi awak jare, saya dah mienya, senang tak kupiang, andi rode jauh baby rumah, saya kuat eh, pada ini nanti saya kau cire kamaro, toto ku le, saya pun saja melu le, temar eh. จีเย็นจีเย็นเนี่ยเลยสั่นเลยไปรอมาจีเย็นใส่เดียแต่พอว่าโปรเม่ใส่เงินสาบวยอะสั่นเอ็กเชนบายอ่ะจังอ่ะล้วนอ่ะเช็คก็มีดาวฮาดาวก็อุ้งอุ้งปามะสั่นแล้วเช็ดเด็ดด้วยมีเงินสั่นนี่มีเงินที่คลีรีพิบาร์ซีสูเลยเสียหน้าเรนเนี่ยเลยสั่งลงโจซาบิโร่ใช้กูพิจารณาพิบาร์เลย Cikgu Niza, pada miba video ni ko mana-mana ni, aku jago desa begedaro. Shuitanu media ni, nadi lain video tu lagi rumah aku bang desa deh. Jaya ada tes, kain aja umi tak jasa nado. Jago ni le pengin ni aku jago desa begedaro macam barang. Selebihnya miba video ni ada acu sisi me sisi ngom ni aku. Cenaru es kain a update channel ni cuci video jago tebja begedaro maba. Miba video ni ko mana-mana alam sejana jengku jamajen tiap sunenya basa kena. Alam gua tu bejizu desi barang kena.